အလုံးမင်္ဂလာပါရှင်ဒီနေ့မနက်မှာတက်ဆက်ပြီးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရိစကာရေးသားတဲ့မိစ္ဆာတရိကံမှာတစ်စီရဲ့ပထမပိုင်းလေးကိုတက်ဆက်ပြီးမှာဖြစ်ပါတယ်။ကဘာမြေမျက်နှာပြင်ရှေးမျက်နှာပြင်တွေမှာဘီလီစံတဲ့နေရာအချို့ရှိလေတယ်။ထိုနေရာတို့မှာရှိတဲ့အဖြစ်အပျက်တို့မှာစမ်းကျဲလွန်လာတာကြောင့်လူတို့မဖြစ်ရှင်းနိုင်တဲ့ဘီလီပုံစံတွေဖြစ်ခဲ့ရတယ်။စိတ်နယ်လွန်ပညာတွေအကြာအမြင်ပညာတွေနဲ့တော်လကားတွေးခေါ်ယူဆချက်တွေနဲ့တော်လကားဒီထက်တိုးတက်ခင်မိလာတဲ့သိပ္ပံပညာဝင်တော်လကားစဲကျလာအဖြစ်ပြက်တွေကိုအပြေရှာဝေဖို့ဖော်ထုတ်ဖို့ကြိုးစားကြပေမဲ့အခုထိအပြေမရနိုင်မရှိကြတယ်။ထို့နေရာတွေမှာဘာမြူတာတရိကံဒေတာနဲ့နဂါးတရိကံတို့လည်းအပါဝင်ဖြစ်လေတယ်။ဒါပြင်ပျောက်ွယ်နေတဲ့အတ္တလန္တိမြို့ဟောင်းတို့ဟာနဂါးကရိယံနဲ့ဘာမြူတာတရိကံဒေတာတို့မှာဖြစ်ပျက်မှုအကြောင်းအရာတွေတူပေမဲ့တနေရာနဲ့တနေရာမတူကြပေ။သူတူတီတွေကဘာမြူတာတရိကံဒေတာကိုမိစ္ဆာတရိကံလို့ခေါ်တယ်လို့ဂျပန်နိုင်ငံရှိပိုင်နဲ့အတွင်မှာရှိတဲ့နဂါးတရိကံရှိတဲ့နေရာကိုလည်းတစီပင်လဲလို့အမည်ပေးထားတယ်။နဂါးတရိကံနဲ့ဘာမြူတာတရိကံဒေတာနှစ်ခုစလုံးမှာကဘာရဲ့ဟိုဘက်ခြမ်းနဲ့ဒီဘက်ခြမ်းတည်းမှာရှိနေရောသာမကတာဝန်ယူနဲ့မြောင်းဝန်ယူစုံတို့ကတန်လိုက်လဲကြောင်းနဲ့ဖြတ်တန်းသွားရလဲတူကြတယ်။ထိုနေရာရောက်တဲ့လင်းရင်သင်းမောတို့ကတန်လိုက်အိမ်မြောင်းတို့ကကဘာတန်လိုက်နေမြေအတွင်းကပြောင်းလဲမှုအမျိုးမျိုးတို့ကြောင့်အိမ်မြောင်ဟာမြောက်ဖက်ကိုမပြတော့တာဖြစ်လေ။တချို့ကတော့ထိုနေရာဝန်ကြီးတစ်ပိုင်းမှာကဘာရုပ်ဖြတ်သွားတဲ့တန်လိုက်ဆက်ခွေတစ်ခုထားမှမဟုတ်တန်လိုက်နေပိတစ်ခုရှိရဲလို့ခန့်မှန်းကြတယ်။မိတို့မဖြစ်စေထိုနေရာမှာဖြစ်ပေါ်ခဲ့တဲ့ထူးထူးဆဲဆဲကိစ္စတွေကိုတော့လူတွေကစိတ်ဝင်စားခဲ့ကြတယ်။တရိကံဒေတာတွေရဲ့ထူးခြားမှုတွေကြောင့်ကဘာအရရတို့မှာလည်းထူးခြားဆန့်ကျင်မှုတွေဖြစ်ပေါ်ခဲ့ကြတယ်။အချိန်ကာလတို့ဟာစက္ကန့်နဲ့အများပြောင်းလဲနေရယ်တချို့နေရာတွေမှာခမိတိုးတက်ခြင်းကိုအချိန်နဲ့တပြေးညီလိုက်ပါနိုင်ပေမဲ့တချို့နေရာတွေကတော့မလိုက်နိုင်ကြအဲ့လိုမလိုက်နိုင်ခြင်းမှာလဲကမ္ဘာလောကနဲ့အဆက်အသွယ်ပြတ်နေရကြောင်းဖြစ်လေရယ်ထိုနေရာတွေမှာနေကြသူတွေကိုတိကျကမ္ဘာတစ်ခုမှာနေကြသူတွေလို့ဆိုရမယ်သူတို့နေထိုင်တဲ့နေရာတွေကတခြားနေရာတွေအကြောင်းမသိကြပဲလူသူမရောက်နိုင်တဲ့ကူရီးယားမှာတစ်လုံးနေထိုင်သူတွေရှိလေရယ်သူတို့ကူအောင်လူသားတမမဟုတ်လင်းတို့လူသားတွေလို့ခေါ်တယ်။လူသူအယောက်ပေါက်နေတဲ့အချို့နေရာတွေမှာတခြားနေရာလူတွေမရောက်နိုင်တဲ့ကျွန်းတွေတောနဲ့ကြီးတွေမှာနေကြသူတွေရှိရယ်။သူတို့တောလူရိုင်းလို့အလွယ်တကူခေါ်ကြတယ်။တချို့တောနဲ့ထဲမှာလူရိုင်းတွေနေရရွာတွေရှိရယ်။ထိုလူတွေဟာသူတို့နေတဲ့နေရာတွေကိုဘယ်သူမှအဝင်မခံ။လာလေရလည်းမကြိုက်။လာရင်တယောက်မကြံတက်ဖြတ်ဖြစ်တယ်။အိန္ဒိယသမုဒ္ဒရာမှာရှိကျွန်းတချို့ပေါ်မှာလူမျိုးစုတစုရှိတာကိုအမမတင်စတွေ့ခဲ့တယ်။သူတို့ကကျွန်းပေါ်ကိုဘယ်သူမှအလာမခံ။လာရင်တပ်ဖြတ်ဖြစ်တယ်။တောထဲမှာအစိတ်လူများတွေနဲ့ချောင်းမြောက်ပစ်ခတ်ပြီးလူတွေကိုတပ်ဖြတ်နေရဖြစ်လေ။တွားသမျှတည်ရဲ့အခါနောက်ထပ်မတွားရတော့ဘူး။နောက်ပိုင်းအစိုးရမိသီးလူမျိုးစုတွေနေတာကိုတီးဖို့အတွက်ရဟန်းရင်တွေနဲ့ကောင်းကင်အားလိုက်ကြည့်ကြတယ်။တောနဲ့ထဲမှာစောက်ထားတဲ့တဲစုတွေနဲ့လူအချို့တွေ့ရတယ်။ယောက်ျားမိန်းမအဝတ်အစားမရှိကြပဲရဟတ်ရင်ုံမြင်တော့အောက်ကမြားနဲ့လှမ်းဖြစ်သေးတယ်။အခုလိုခင်မိတို့တဲ့အချိန်ကာလမှာတော့လူတွေနဲ့အဆက်အသွယ်ပြတ်ပြီးအရင်အဆိုင်ဘဝနဲ့နေသူတွေရှိရဲဆိုရင်ရှေးနှစ်ပေါင်းများစွာဆိုရင်တော့ပြောဖွယ်ရမလိုတော့ဘူး။ဘာမြူရာတရိကံဒေသနဲ့နဂါးတရိကံတို့ရှိတဲ့နေရာတွေကြားမှာကျွန်းစုလေးတွေရှိလေရဲ့။အများအပြားတော့အန်တီယားစကွင်းနဲ့နေရာကြောင့်လူမနေနိုင်တဲ့ကျွန်းလေးတွေဖြစ်လေရဲ့။သူလည်းကျုံစုတွေပေါ်မှာနေထိုင်မှုကြိုးစားကြတယ်။သို့တော်ကြာရှည်မနေနိုင်။မမြင်ရတဲ့အန်ဒီယာတွေနဲ့ကြောက်စရာကောင်းလာတဲ့အန်ဒီယာတွေကြောင့်တည်သူတည်ပျောက်သူပျောက်နေဖြစ်လေရ။ကြံခဲ့သူတွေမှာမနေရတာကြောင့်တခြားနေရာတွေကိုပြောင်းရှိရတယ်။ဟေတီကျုံမှာဂျပန်နိုင်ငံနဲ့မဝေးတဲ့နေရာမှာဖြစ်လေရ။ပြောရရင်တော့ဘာမြူတာတရိကံဒေသရဲ့အန်ဒီယာစကွင်းနဲ့မိတ်ထဲမှာပါဝင်တဲ့ကျုံတစ်ကျုံဖြစ်လေရ။ထိုကျုံနဲ့မနီးမဝေးမှာတာတူကားလို့အမည်ပေးထားတဲ့ကျုံတကျုံရှိလေရဲ့ဟီတီကျုံရဲ့မြောက်ဖက်ကံရုံးတဲ့ဒေသမှာရှိလေရဲ့ထိုကျုံမှာလိတ်တကောင်ပုံတံဖြစ်ပြီးသိမ့်မကျဲဝင်လာပြီသို့တော့ကျုံပေါ်မှာတောရီကတိုးမပအောင်ကောင်းနေတောရဲတရိစံတွေပေါများလာတယ်ထိုကျုံမှာတခြားတရိစံတွေအပြင်ကျွဲရိုင်းနွားရိုင်းနဲ့တောဝက်တွေပေါလျာအမဲပြစ်သူတို့လာရောက်ကြတယ်တချို့မှာတာမဲအမဲပြစ်သူတွေသာမကပဲစစ်သားတွေပါလိရှိရဲ့ပင်လယ်ပြင်မှာကင်းလှည့်နေတဲ့တင်မောရီယာစစ်သားတွေဟာတနတ်တွေယူဆောင်ပြီးကျုံးမော်တက်ပြီးအမဲဖြစ်ကြတယ်။သို့တော့ဖြောင်းဖြောင်းပြပြမရှိလား။အမဲပြစ်ထွက်ရမှာနှစ်ယောက်တည်းတွဲသုံးယောက်တည်းတွဲခွဲပြီးသွားရတယ်။အချိန်တန်လို့ပြန်လာတဲ့အခါလူဆုံတက်ဆုံပြန်ရောက်မလာပဲ
တစ်ယောက်စနှစ်ယောက်စယော့နေတယ်။ဒါကြောင့်ကျန်လူတွေကလက်နက်အပြည့်စုံနဲ့ရှာဖွေတဲ့အခါမှာပြန်တွေ့ရတယ်။သို့တော့အသက်ရှင်ရနေတော့မဟုတ်တကူလုံးရုပ်ပြက်စင်ပြင်းနဲ့တိတ်ဆုံးနေအောင်တွေ့ရတယ်။တနက်ရှိရဲ့စစ်သားတယောက်ကိုလွတ်လပ်တကူတက်ဖြစ်နိုင်တဲ့ရင်သူမှာဘလို့ရင်သူမျိုးဖြစ်မလဲလို့စိတ်ဝင်စားကြတယ်။လူတက်ရင်သူတွေ့ရမလားလို့တော်နေမိရှာပေမဲ့အစအနာတော့မတွေ့ရ။နောက်ဆုံးတော့တော်တရိတ်ဆန်တကောင်ကလက်ချက်ဖြစ်ရမယ်လို့သတ်မှတ်ကြတယ်။တော်တရိတ်ဆန်လက်ချက်ဖြစ်နိုင်မှာမလား။တကယ်လို့တော်တရိတ်ဆန်နဲ့တွေ့ရင်တနက်နဲ့ပြစ်မှာပေါ့။တနက်ပြစ်ချင်မရပဲအလေးခံလိုက်ရဘယ်လိုလုပ်မလဲ။ဒီလိုတရရင်လဲတွေ့ပင်မှာဘယ်လိုဆွဲထားမှာလဲ။ဒီတော့ရရင်မှာလူဝင်နေမြောက်ဝင်နေရှိတယ်။ဒီတက်တော်ဝါတွေကလူလိုပဲလုံနိုင်ကြတယ်။အဲ့လိုပြောပြီးတေဆုံးတဲ့အလောင်းတွေကိုထိုနေရာမှာပဲမြေမြုပ်ခဲ့ရတယ်။တချို့ကလည်းခရီးသွားကုန်တင်မော်တွေဝင်ရောက်လာကြတယ်။ပင်လယ်ပြင်မှာလေမိုးပြင်းထန်နေရင်နှစ်ရက်သုံးရက်ကြာတဲ့အထိထိုနေရာမှာနေရတယ်။ညအချိန်ရောက်လာရင်တော့ပင်လယ်ဘက်ကအော်ဟစ်အကူအညီတောင်းတဲ့အတန်တွေ၊ကဲပါယူပါအတန်တွေ၊ငိုကြိုးတန်တွေကြားရတယ်။တခါတည်းလဲမီးရောင်တွေမြင်ရတယ်။လိုင်းကြားလေကြားထဲမှာမီးရောင်တထည်တွေနဲ့တွာလာနေတဲ့တင်မော်တွေကိုလမ်းမြင်ရတယ်။သူမြင်ခွင့်ကိုမြင်တဲ့အခါလိုင်းလေထန်တာကြောင့်ခီးမဆက်နိုင်တော့ပဲကျူးမေးမှာဝင်ရောက်ခုနေတဲ့သင်မဘွားလူတွေကတန်းတော်ဖြစ်ရတယ်။ဒီလောက်လိုင်းလေထန်နေရတော့ဟိုသင်မကဟန်မပြတ်သွားနေပါလား။သင်မကြီးလို့များလား။ဘလောက်ပဲကြီးကြီးဒီလောက်လိုင်းလုံးတွေကြမှာဖြတ်သွားရင်သင်မကလူပြီးနှိမ့်လိုက်မြင်လိုက်ဖြစ်နေရမှာပေါ့။အခုကလိုင်းလေငိမ့်နေတဲ့အချိန်မှာဖြတ်သွားတယ်လို့ပဲ။တန်းတော်နဲ့ကြည့်နေစင်ပါပဲ။သင်မောကြီးမှာမြင်ကွင်းကပျောက်သွားလေရဲ့မီးရောင်လည်းပျောက်သင်မောလည်းပျောက်ကွယ်သွားလေရဲ့ထို့အခါမှသဘောပေါက်ရတယ်ဟာဒါရိုးရိုးသင်မောမှမဟုတ်တာတဆေသင်မောကြီးပဲငါတို့တဆေချောင်းနေတာထို့နောက်တဆေသင်မောထပ်မတွေ့ရတော့ဘီတာတူကကျုံမောရောက်လာတဲ့လူတွေနဲ့ပင်လဲပြောလို့အမိပေးထားတဲ့ကုံသေးသင်မောတစင်းပေါ်ကလူတွေကြုံတွေ့ခဲ့တဲ့အဖြစ်အပျက်မှာထိတ်လန့်ပွေကောင်းလာတယ်ပင်လဲပြောသင်မောဟာရှိကြောင်းခီးသွားလာနေရကြပါမယ်တာတူတာကျုံမက်ကိုမရောက်ဘူးပဲဘာလို့လဲဆိုတော့ဘာမြူတာနဲ့နမိတ်ဖြစ်တဲ့အန်ဒီရဲ့စကွင်းထဲမှာရှိရာကြောင့်မသွားလာရတာဖြစ်လေတယ်အခုတော့သူတို့ဟာရှာသူဥဒုစိုးဝလာကြောင့်မလွဲမရှောင်သာတော့ပဲထိုကျုံကိုစိုက်ကပ်ပြီးခီးတစ်ထောင်နားရတယ်သူတို့ရောက်နေတဲ့တောဆက်မှာကြက်စားနေတဲ့တောဝက်ကျွဲရိုင်းနွားရိုင်းအချို့တွေ့မြင်လာကြောင့်အမဲပြစ်ဖို့ပြင်ဆင်ကြတယ်အမဲပြစ်ဖို့ဦးဆောင်သူမှာမာရစ်ဖြစ်လေ။မာရစ်ကတနတ်တူယူဆောင်ပြီးလူ9ယောက်ကိုခေါ်ပြီးတောပေါ်တက်တယ်။လူတို့အယောက်ပေါက်နေတဲ့နေရာဖြစ်တာကြောင့်တတော်ရင်နဲ့ခြုံနယ်ပိတ်ပေါင်းနေမှာထူးတက်စွာရှိနေတယ်။သူတို့လည်းဓားရင်နဲ့ခုတ်တင်ရှင်းလင်းပြီးသွားရတယ်။ကျုံးပေါ်ရောက်တော့သွားရေးလိုက်ခတ်တာလွဲပြီးအန်ဒီရောမတွေ့ရ။တနေရာရောက်တော့မနီမိုးရနေနွားရိုင်းအော်တဲ့ကြားရတယ်။ဒါကြောင့်မာရစ်က3ယောက်စီသွားဖို့ပြောပြီးတနေရာစီသွားလေ။မာရစ်တို့သွားတဲ့နေရာဘက်မှာတောမရှုပ်လာပြီးတစ်ပင်ကြီးတွေပဲရှိရကြအောင်အောက်ခြေရှင်းနေ။ဒါကြောင့်သွားလာရလွယ်ကူတယ်။ခီးတွင်တယ်။တနည်းအားဖြင့်တော့နွားရိုင်းအော်တန်တွေကြားရတယ်။ထို့အချိန်မှာပဲတစ်ဖက်ကိုထွက်သွားတဲ့လူတွေကတနတ်တန်တွေကြားရတယ်။တနတ်တန်တွေမှာမာရစ်တို့တော်ရောက်ရောက်တဲ့နေရာနဲ့မဝေးလာပြီးတနတ်တန်တွေကြားရပြီးမရှိမနာမှာပဲကျွဲရိုင်းနွားရိုင်းအော်တန်တွေကြားရတယ်။သိကြပြီ။တစ်ဖက်ကိုသွားတဲ့အဖွဲမှာကျဲရိုင်းနွားရိုင်းတွေတွေ့ရကြောင်းပြစ်ခတ်လေးပြီသူတို့စောင့်နေစင်မှာတော်တူလာတဲ့အတန်တွေကြားရတယ်မာရစ်တို့လည်းတနတ်တွေကိုမောင်းတင်ပြီးအတန်ကြားရောက်အာယုံဆိုင်နေတယ်အတန်တွေကတဖြည်းဖြည်းနှီးလာပြီသို့တော့တလွဲဖြစ်နေတယ်အတန်ကြားတာတခြားကျဲရိုင်းတွေပြေးလာတဲ့နေရာတခြားဖြစ်လေတယ်ပြောရရင်တော့သူတို့ကအရှိတ်ဘက်ကိုကြည့်နေစင်မှာတတ္တဝါတွေကအနောက်ဘက်ကပြေးထွက်လာတာဖြစ်လေတယ်ထို့အချိန်ဒီမှာမမျော်လင့်တဲ့အချိန်မျိုးဖြစ်လေတယ်ထားကြောင့်ဖယုတ်ဖယဲဖြစ်သွားကြတယ်။တနတ်တောင်ပြစ်ချိန်မရလိုက်ပဲအန်ဒီရဲ့ဘေးကရှောင်ပြေးရတယ်။မာရစ်မြင်လိုက်ရတာသူနဲ့အတူပါလာတဲ့သူနေရာမှာမမျော်လင့်တဲ့အန်ဒီရဲ့ကြောင့်ပြေးချိန်မရတော့ပဲတောင့်တောင့်ကြီးရှိနေစဉ်ကြောက်လန့်တကြားပြေးလာတဲ့ကျွဲရိုင်းအုံနဲ့တွေ့ပြီးအသက်ပြောက်သွားကြတယ်။တယောက်ကအနှင်းခံလာရပြီးကြံတယောက်ကခြုံထက်တဲ့ဥချူတွေမှာပါသွားတယ်။မာရစ်မှာအသက်ပြေးရလို့ရပြေးရတာကြောင့်ကျန်တဲ့ယောက်ကိုအကူအညီမပေးနိုင်တော့ဘူး။အဲ့လိုပြေးလာစဉ်အတော်ဝေးရောက်မှအန်ဒီရဲ့ကင်းသွားလိမ့်တယ်။ကျွဲရိုင်းအော်တန်၊နွားရိုင်းအော်တန်တွေနဲ့ပြေးလွှားနေတဲ့အတန်တွေကိုမကြားရတော့ဘူး။ဒီတော့မှတစ်ပင်တစ်ပင်ကိုမှီပြီးထိုင်ချလိုက်တယ်။အဲ့ဒီအချိန်မှာပဲ
မနီမွေးရနေတနတ်တန်ကြားလိုက်ရတယ်။သူ့အဖော်ရဖြစ်မယ်လို့ထင်တာကြောင့်အားတက်သွားစဉ်နောက်ထပ်ထူးခြားတဲ့အတန်ထပ်ကြရတယ်။ခြေတန်လိုလိုတော်တူးလာတဲ့အတန်လိုလိုဖြစ်လေတယ်။လှည့်ကြည့်လိုက်တော့လည်းဘာမှမတွေ့ရ။သူ့တော်ခြုံတွေကြားရတစုံတယောက်ထွက်လာတာတော့မြင်ရတယ်။အကောင်အထည်မမြင်ရပါပဲ။ခြုံတွေလှုပ်နေတယ်။မာရစ်မှာတနတ်ကြီးကိုကာမီကြောင်ကြည့်နေစင်ပါပဲ။အယိုးပြန်ပြန်ထနေလက်တစ်ဖက်ကသူ့မျက်နှာနာမှာပေါ်လာတယ်။ကြောင်လက်တကြားနဲ့ထိုနေရာထပြေဖို့ကြိုးစားလေတယ်မလွတ်တော့ပဲအနာရောက်လာတဲ့လက်ကြီးကသူ့လက်ပင်ကိုဖမ်းကာလိုက်တယ်လက်သေးချုံတွေကလေပင်တစ်ခုလုံးဖောက်ဝင်သွားလေတယ်မာရီရဲ့ကြောင်လက်တကြားအော်တဲ့အိမ်မှာစူညံသွားလေတော့တယ်သို့တော့သူရှေ့နေရာတယောက်မှရောက်မလာနိုင်ထိုနေရာညနေပိုင်းအချိန်လောက်မှာတောပေါ်တက်သွားတဲ့လူ6ယောက်အနက်လူ2ယောက်ပဲတင်းမောပေါ်ပြန်ရောက်လာတယ်မာရီစတို့ပဲကြံနေလေအဲ့လိုမျိုးတော့ကြောက်လန့်နေအမူအရာနဲ့ခေါင်းခါပြရတယ်။မင်းတို့ဘလို့ဖြစ်လာလဲ။တောပေါ်မှာမိစ္ဆာကောင်ကြီးရှိရဲ။တကူလုံးမမြင်ရအောင်လက်တက်ပဲတွေးလိုက်ရတာ။တနက်နဲ့ဖြစ်တော့လည်းမရအောင်။တယောက်တော့တေသွားပြီ။မာရစ်တို့၃ယောက်တော့ဘလို့ဖြစ်နေလဲမသိပါဘူး။ဒီကျောင်းအမြဲဆုံးသွားရင်ကောင်းမယ်။မိစ္ဆာကောင်ကြီးလာရင်အားလုံးတေကောင်းလိမ့်မယ်။ဘာပဲဖြစ်ဖြစ်လှိုင်းမငိမ့်နေရင်တင်းမောကထွက်လို့မရသေးဘူး။မနက်လင်းတာနဲ့ကျုံးမွာကျန်ခဲ့သူတွေတက်ရှာရမယ်နောက်တနေ့မှာလူဝင်အလနဲ့အင်အားတော်တော်များပြီးတော်ရဲဝင်ရှာကြတယ်ထို့အခါမှာတော့အလောင်းတွေကိုပြန်တွေ့ရတယ်ကျွဲခတ်လို့တေးသူကျွဲနေခံရလို့တေးသူတို့အပြင်ရုပ်ပြက်စင်ပြန်နဲ့တည်ဆုံးနေကြတယ်မာရီရဲ့အလောင်းကတော့ထူးခြားလာတယ်တိပိတပင်ရဲ့တက္ကအတက်တစ်ခုမှာကျောကဖောက်ချိတ်ထားတာကြောင့်တွဲလောင်းကြီးဖြစ်နေတယ်ဒါတရိစ္ဆာန်တကောင်ရဲ့လက်ချက်မဖြစ်နိုင်ဘူးလူတယောက်ရဲ့လက်ချက်ပဲဖြစ်ရမယ်ဒီလိုဆိုရင်ကြောက်စရာကောင်းတဲ့လူရိုင်းတွေရှိနေပါမယ်ဒီကျိုးမှကြကြနေလို့မသင့်တော့ဘူးဒါကြောင့်ထိုနေ့မှာရာသီဥတုကောင်းလာတာကြောင့်တင်းမောပြန်ထွက်ကြတယ်ထိုအချိန်အစပြီးပင်လေပြောတင်းမောကိုနောက်တစ်ချိန်မတွေ့ရတော့ဘူးတင်းမောနဲ့အတူပါသွားတဲ့လူတွေမှလည်းတယောက်မှပြန်မတွေ့ရတော့ဘူးဘာမြူရာသရီးကန်စကွင်းနဲ့ရောက်သွားလို့ပျောက်သွားလေလားဒါမှမဟုတ်မမြရတဲ့အန်ဒီယန်နဲ့တွေ့ခဲ့ရပြီးအစအနပျောက်သွားခဲ့ရလားဒါမှမဟုတ်လှိုင်းလေထန်တဲ့အခြေအနေမျိုးမှာပင်လယ်ပြင်ကိုသွားတာကြောင့်မရဏလှိုင်းတပ်ဖို့ရအောင်ရောက်သွားပြီးအစအနမကျန်အောင်ပျောက်သွားလေသလားဘယ်သူမှမသိနိုင်တော့ဘူးတာတူကကျုံနဲ့ပတ်သက်တဲ့အဖြေထုတ်မရတဲ့ပုံစံတစ်ပုံကတော့ရှိနေခဲ့တယ်ထို့အဖြစ်ပြက်တွေဖြစ်ပြက်ပြီးနောက်တစ်နှစ်အနည်းငယ်ကြာတဲ့အခါထိုကျုံပေါ်လူတစုရောက်လာတယ်စစ်ပေးစစ်တန်ကြောင့်ပြေလွတ်တဲ့နေရာကိုလာရောက်ကြတာဖြစ်လေတယ်။သူတို့ရောက်လာတဲ့အချိန်မှာမမြင်ရတဲ့အန်ဒီရဲ့ကောင်ကနှောက်ရတာကြောင့်လူအချို့တေးကြီးပျက်စီးရသေးတယ်။သူတို့ကတနတ်မရှိတာကြောင့်အစိတ်လူများရင်နဲ့ပြစ်ခတ်ကြတယ်။အဲ့လိုအစိတ်လူများရင်နဲ့ပြစ်ခတ်ပြီးနောက်ပိုင်းမှာတော့မမြင်ရတဲ့အန်ဒီရဲ့ကောင်နဲ့နောက်ထပ်မတွေ့တော့ဘဲအနောက်အရှက်ပေးခြင်းလည်းမလုပ်တော့ဘဲထို့အခါမှာကျုံးပေါ်လာနေသူတွေမှာအေးချမ်းစွာနေရတယ်။ကျုံးပေါ်လာနေသူတို့မှာ50ကျော်ရှိပြီးခေါင်းဆောင်လူတို့မှာကြီးနန်းလို့အမည်ပေးထားတဲ့လူမဲတယောက်ဖြစ်လေ။ကျုံးပေါ်ရောက်လာတဲ့လူစုမှာတရိတ်ဆန်တွေကိုဖမ်းဆီးစားတော့ကြတယ်။သူတို့မှာတနတ်မပါ၊ဓာလန်မပါတယ်။နောက်တော့တရိတ်ဆန်တွေကိုပြစ်ခတ်ဖမ်းဆီးဖို့လေးမြလက်နက်တွေအသုံးပြုကြတယ်။ကျုံးပေါ်ရောက်ကြပြီးတဲ့နောက်မှာပင်လယ်ရေနဲ့မဝေးလာတဲ့တောဆက်မှာတဲတွေစောင့်လုံနေတယ်။ရောက်စားလူမများပေမဲ့နှစ်အနှဲငယ်ကြတဲ့အခါလူဦးရေတိုးပွားလာတယ်။အရင်ကလူသူကင်းမဲ့ပြီးတိတ်ဆိတ်နေတဲ့တာတူကကျုံလေးမှာအခုတော့စီကားနေပြီ။ထူးဆန်းတဲ့အချက်ကအရင်ကကျုံပေါ်ရောက်လာသူတိုင်းကိုတတ်ဖြတ်လေးရှိရဲ့ကိုပြောင်းမိစာကောင်းကြီးမှာဂျီနတ်တို့လူစုရောက်စားမှာပဲနှောက်ရက်ပြီးမဲ့နောက်ပိုင်းမတွေ့ရတော့ဘူး။နှောက်ရက်ခြင်းလည်းမရှိတော့ဘူး။ဒါကြောင့်စစ်ပေးစစ်တန်ကင်းဝေးတဲ့ထိုကျုံပေါ်မှာအေးချမ်းစွာနေရတယ်။ပြခတ်လို့ရတဲ့အမဲသားတွေကိုမီးနဲ့ကင်ပြီးအမဲလိုက်မထွက်နိုင်တဲ့အချိန်တွေမှာစားတောက်နိုင်မှုလောလောဆယ်စားတောက်ပြီးပိုတဲ့အသားတွေကိုမီးကင်ခြင်းစက်တင်ခြင်းပြုလုပ်ထားတယ်။နောက်လာမှာတော့အဲ့လိုပြုလုပ်ထားတဲ့အမဲချောက်အသားချောက်တွေမှာသူတို့အတွက်အကျိုးရှိစေခဲ့တယ်။ထိုကျုံးကိုစိုက်ကတ်တဲ့တင်မောတွေကအမဲကင်အသားကင်တွေကိုဝယ်ယူစားတောက်ကြတယ်။တချို့ကငွေနဲ့ဝယ်တယ်။တချို့ကအစာအသောက်တွေနဲ့တော့လကောက်အဝတ်အထည်အသုံးအဆောင်တွေနဲ့တော့လကောက်လဲလှယ်ဝယ်ယူကြတယ်။ပထမတော့ကျုံးသူကျုံးသားတွေကမိမိတို့ဝမ်းစာလောက်ပဲအမဲလိုက်ကြတယ်။နောက်ပိုင်းရောင်ချလို့ရမယ်တည်းရဲ့အခါစီးပွားဖြစ်တဲ့ပုံမျိုးလှုပ်လာတယ်။အမဲတွေကိုရသလောက်ပစ်ခတ်ပြီးရှားလာတဲ့အသားတွေကိုတန်ကြပ်စင်တွေနဲ့မီးကင်ထားလေတယ်။ထို့အသားတွေကိုဘူကင်းလို့ခေါ်ကြတယ်။
ထို့သားတို့တွေမှာရှိခပြတဲ့သင်္ဘောသားတွေအတွက်အဆင်ပြေရိခါတွေဖြစ်လာတယ်။ပင်လယ်ရေကြောင်းသွားလာရင်လည်းရှိခပြတ်သွားရင်တာတူကကျွန်းဝင်လာပြီးဘူကင်တွေဝယ်ယူစားတော့ကြတယ်။နောက်ပိုင်းအယောင်းဝယ်ကောင်းလာတဲ့အခါအမဲပြစ်ဖို့တနတ်တွေပါရကြတယ်။ကျွန်းသားတွေဟာရည်ရွယ်ချက်ကြီးမားစွာနဲ့တနတ်တွေရသမျှစုဆောင်ပြီးတင်ထားကြတယ်။လူမဲတယောက်ဖြစ်တဲ့ကြီးနတ်ဟာတတိကောင်းခြင်းတဖြတ်ရေးခြင်းသာမကအကြံဉာဏ်လည်းကောင်းတယ်သူကဘဝတသက်လောကျွန်းသားတယောက်ဘဝမျိုးနဲ့မနေနိုင်။တနည်းကြရင်မြို့ကြီးတွေမှာချမ်းသာတဲ့ဘဝမျိုးနဲ့နေဖို့ရည်ရွယ်ချက်ရှိလေတယ်။ဒါကြောင့်တနတ်တူစုဆောင်ထားတယ်။ဒီနေ့မှာတော့ဂျီနဲ့အတွက်ဘဝအလှည့်အပြောင်းဖြစ်ဖို့အကြောင်းတစ်ခုပေါ်လာလေတယ်။ပင်လယ်ပြင်မှာမုန်တိုင်းထန်တဲ့နေ့တနေ့မှာတာတူကကျွန်းကိုသင်္ဘောတစ်စင်းစိုက်ကပ်လာတယ်။ထိုသင်္ဘောရောက်လာတော့အခြေအနေမကောင်းမှန်းသိရကြောင့်ဂျီနဲ့တို့လူစုကအခြေအနေကိုလေ့လာတယ်။သင်္ဘောပေါ်ရောက်တော့မြင်ကွင်းကမကောင်းလာပြီ။သင်္ဘောသားအတော်များများမှတည်ဆုံးနေပြီ။ကြံသေးတဲ့သူတွေမှလည်းဒဏ်ရာတွေရနေတယ်။ထိုသင်္ဘောသားတွေကကျွန်းကိုရောက်ကြိုးစားပြီးလာခဲ့ပုံရတယ်။ထိုအခြေအနေကပဲသူတို့အတွက်ကုသိုလ်တွင်ကုတူးသလိုဖြစ်သွားလေတယ်။အစာကလေးကရည်ရွယ်ချက်ရှိနေတဲ့ဂျီနတ်ကထိုသင်္ဘောသားတွေချမ်းသာမပြေခဲ့။ကြံနေသူတွေတစ်ဖြတ်တုတ်တင်ပြီးပင်လယ်ထဲပစ်ချလိုက်တယ်။သင်္ဘောတစ်စင်းလုံးအပိုင်စီးပြီးတဲ့နောက်မှာလုံခြုံစိတ်ချရတဲ့ကျွန်းရဲ့ရေလက်ကြတခုကျူဆောင်သွားပြီးဖွက်ထားကြတယ်။သင်္ဘောပေါ်မှာတော့တခြားကွန်ပျူတာအပြင်ရွှေရောငွေရောရွှေရင်းကငွေရင်းကတွေထည့်ထားတဲ့ကြေးတက်တာတွေပါတွေ့ရတယ်။ဒါကြောင့်ဝမ်းမြောက်ဝမ်းသာဖြစ်သွားပြီးဂျီနတ်ကသူ့ရဲ့နောက်လိုက်အဖွဲ့သားတွေကိုပြောပြလေတယ်။အခုမင်းတို့ကပြောစရာရှိတယ်။သေချာနာတာငါတို့ဒီကျုံးမှာတသက်လုံးနေသွားမလား။မင်းတို့နေချင်လား။ဒီမှာမနေရင်ဘယ်မှာနေရမှာလဲ။စစ်ပွဲတွေပြီးရနဲ့မြို့မှာသွားနေမယ်အခုရတာရွှေရင်ငွေတွေကငါတို့ကျုံသားတွေဘဝနဲ့လူချမ်းသာဘဝမျိုးပြောင်းလဲဖြစ်နိုင်တယ်ဒါပေမဲ့အခုလောလောဆယ်ရွှေရင်ငွေတွေယူသွားလို့မဖြစ်သေးဘူးဒီတော့ဒီကျုံဘက်မှာဖွက်ထားကြမယ်အခုရတာရွှေတွေကိုဒီကျုံဘက်မှာရှိရဲကုတကူထဲမှာဖွက်ထားမယ်ငါတို့ကတော့အမဲသားခင်ရောင်တဲ့အလုပ်တွေမလုပ်တော့ဘူးဒါဖြင့်ဘာလုပ်မှာလဲအခုငါတို့မှာတနက်တွေရှိရဲတင်မော်တစင်လည်းရှိနေပြီဆိုတော့ပင်လည်းဓမြလုပ်ကြမယ်သူစကားကိုကျုံသားတွေကစိတ်ဝင်စားတယ်ဘာလို့လဲဆိုတော့သူတို့ကတိုက်ခိုက်တက်ဖြတ်ရတဲ့အလုပ်တွေကိုနှစ်သက်ကြတယ်နောက်ပိုင်းမှာတော့အမဲခင်ရောင်းတဲ့တာတူကကျုံသားတွေမှာရက်ဆက်ကြံကြုံတဲ့ပင်လည်းဓမြတွေဖြစ်လာတော့တယ်သူတို့အတွက်ကတော့တားကောက်ရှာရတာမခက်ခဲလေမိုပြင်းထန်တဲ့ရက်တွေပင်လည်းပြင်းမှလှိုင်းထန်တဲ့အချိန်တွေနဲ့ထူးထူးခြားခြားဘာမြူတာတရိကန်ဒေတာဘက်ကထူးခြားတဲ့အဖြစ်အပျက်တွေပေါ်ပေါက်နေတဲ့အချိန်တွေမှာသင်္ဘောအချို့ကတာတူကကျွန်းရှိအောင်ရောက်လာပြီးခိုနားကြတယ်။ထို့အခါအသင်းဆောက်ဆိုင်နဲ့ပင်လယ်ဓားများတွေလက်ချက်နဲ့တည်ဆုံးရတယ်။နောက်ပိုင်းမှာတော့ပင်လယ်ဓားများကိုဂျီနတ်တို့အဖွဲ့မှလူဝင်အားလက်နက်အင်အားပြည့်စုံတဲ့ပင်လယ်ဓားများအဖွဲ့ကြီးဖြစ်လာတယ်။ဘာမြူတာတရိကန်ဒေတာနဲ့နဂါးတရိကန်တို့ရှိတဲ့နေရာနှစ်ခုကြားမှာရှိရဲ့ပင်လယ်ပြင်မှာဂျီနတ်တို့အဖွဲ့ရဲ့တည်င်းမှာတနည်းတခြားကြီးထွားလာတယ်။ပင်လယ်ခီးတော်တင်မော်တွေနဲ့ကုန်တင်တင်မော်တွေလောကမှာပြောစမှတ်တစ်ခုဖြစ်လာတယ်။ဂျီနတ်တို့အဖွဲ့ကိုပင်လယ်တစိအဖွဲ့လို့တင်စားခေါ်ဝေါ်ကြတယ်။တချို့ကလည်းမိစ္ဆာတရိကံတစိတွေလို့အမည်သစ်ပေးထားခဲ့ကြတယ်။အခုတော့ပင်လယ်ခီးတော်တွေအတွက်နောက်ထပ်အန္တရာယ်နဲ့ကြုံတွေ့နေရတယ်။တခြားမဟုတ်ပေပင်လယ်တစိတွေသူမဟုတ်မိစ္ဆာတရိကံတစိတွေလို့အမည်ကင်မွန်းတက်ထားတဲ့ဂျီနတ်ကောင်ဆောင်နဲ့ပင်လယ်ဓားများတွေအန္တရာယ်ပဲဖြစ်လေတယ်။သူတို့ကတိုက်ခတ်လို့ရတဲ့ရွှေငွေတွေကိုကူရီထဲမှာလှုပ်ဝက်စွာတင်ထားကြတယ်။ပင်လယ်ပြင်မှာပင်လယ်ဓားများတွေတောင်းကျနေတဲ့ဂျပန်နိုင်ငံအစိုးရအပါအဝင်သက်ဆိုင်ရာတမ်းပြည်တွေနဲ့စစ်ဘက်ဆိုင်ရာတွေကလည်းလာရောက်တိုက်ခိုက်နိုင်နေခြင်းမရှိ။ဘာလို့လဲဆိုတော့ထိုနေရာတွေတောင်မကပဲကမ္ဘာနိုင်ငံအသီးသီးတို့မှာရှိနေတဲ့တမ်းပြည်နိုင်ငံအသီးသီးတို့မှာစစ်ဘေးစစ်တပ်တွေနဲ့ရင်ဆိုင်နေရတာကြောင့်ဖြစ်လေတယ်။ဒါကြောင့်မိစ္ဆာတရိကံတစ်စီတွေအတွက်ခွင့်အရေးကောင်းတွေရနေလျော်တယ်။ထို့အချင်းကဟေတီကျွန်းမှာသင်္ဘောတွေဝင်ရောက်ဆက်ကရာစိတ်ကဲမြို့ငယ်လေးဖြစ်လေတယ်။တကယ်တော့ထိုမြို့လေးမှာစကန်တောင်မြို့လေးဖြစ်ပြီးအခြေတကျနေထိုင်သူတွေတော့မများလာပဲ။အများအပြားတော့မူရစ်စီဝါရောင်းဝယ်သူတွေအရက်ဆိုင်တွေလောင်ကစားဝိုင်းတွေနဲ့ပြည်တစားပြုလုပ်ခြင်းနဲ့စီးပွားရှာဖွေသူတွေများလေတယ်။ထိုမြို့မှာဝင်ငွေအကောင်းဆုံးစီးပွားလုပ်ငန်းတွေမှာလောင်ကစားဝိုင်းအရက်ဆိုင်နဲ့ပြည်တစားလုပ်ငန်းတွေဖြစ်လေတယ်။ပင်လယ်ပြင်မှာတွာလာနေတဲ့သင်္ဘောသားတွေနဲ့ပင်လယ်ဓားများတွေမှာလည်းစိတ်ကန်းဝင်ရောက်နာခိုပြီးနာခွင့်ရတဲ့အချိန်မှာဟေတီကျွန်းပေါ်ကိုတက်ပြီးအပန်းဖြေလိုက်တယ်။
ပင်လက်တမြကောင်ဆောင်ကြီးနဲ့ဟာသူ့မှာရွှေငွေစုဆောင်မိတဲ့အခါအပျော်အပါဘက်ကိုခြေဦးလှည့်လာတယ်။ပင်လက်ပြင်မထွက်ရတဲ့ရက်တွေမှာတပည့်တွေပါခေါ်ပြီးဟေတီကျွန်းကိုသွားလေတယ်။ဟေတီကျွန်းမှာပြည်တစားအလုံးနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့အမျိုးသမီးတွေထဲမှာဟယ်လင်လို့ခေါ်တဲ့အမျိုးသမီးတစ်ယောက်ရှိလေတယ်။အသက်25နှစ်အရွယ်ရှိပြီးလူမဲသွေးပါတဲ့အမျိုးသမီးဖြစ်လေတယ်။သူ့မှာကုလုံးကုတဲ့ဖွံ့ဖြိုးပြီးရုပ်ရည်ကလည်းဆွဲဆောင်မှုရှိတယ်။ဂျီနက်ကဟယ်လင်ကိုများစွာသဘောကျတယ်။နောက်ပိုင်းမှာတော့ဂျီနက်မှာဟယ်လင်ရဲ့ပင်တိုင်ဖောက်တယ်ဖြစ်ခဲ့ရတယ်။တနည်းတော့ဂျီနက်ကမေးတယ်။မင်းဒီအလုပ်ကိုဘာရွယ်ချက်နဲ့လုပ်နေရလဲ။ချာများအစမ်းလုပ်ပြီးမင်းနေရသေးတယ်။ငွေလိုချင်လို့လုပ်တာပေါ့ရှင်။ငါမှမင်းလိုတလောက်ငွေပေးမယ်ဆိုရင်ဒီအလုပ်ကိုမလုပ်ပဲနေမလား။ရွှေငွေတွေအများရှိရဲ့။မင်းလိုချင်တလောက်ပေးနိုင်တယ်။ဒါပေမဲ့ဒီအလုပ်ကိုတော့စွန့်လို့ရမယ်ဒီအလုပ်မလုပ်ရတော့ဘာလုပ်ရမှာလဲမင်းကငါယူမယ်ရှင်ရကျမကိုအပိုင်သိမ်းချင်တဲ့သဘောလားဟုတ်တယ်ငါပင်လက်တမတစ်ယောက်ပဲငါမှာရွှေငွေတစ်တာအများကြီးရှိတယ်ကောင်းပြီလေကျမအတွက်ထက်ထက်တန်ရမယ်ဆိုရင်တော့ရှင်ပြောတဲ့အစီအစဉ်လက်ခံပေးရမှာပေါ့အဲ့လိုအပေးယူတဲ့သွားပြီးရင်နောက်မှာဂျီနက်ကဟယ်လင်းကိုအပိုင်သိမ်းလိုက်တယ်ဟေဒီကျွန်းတနေရာမှာလဲရှိဟောင်းအိမ်တလုံးဝေပေးလေမြေကန်းနဲ့မဝေးသလိုမြို့လယ်နဲ့လည်းနီးလေဒါပြင်ရွှေငွေရတနာအချို့ထည့်ထားတဲ့တစ်တာတလုံးပါပေးထားလေထိုတစ်တာကိုဟယ်လင်းကလှုပ်ဝက်စွာသိမ်းထားတယ်တော့ကလောက်တလုံးနဲ့ခတ်ထားပြီးရွှေနဲ့ပြုတ်လို့ထားတဲ့တော့တန်ကိုသူမလည်းပင်မှာအမြဲဆွဲထားတယ်အဲ့လိုရွှေတော့တချောင်းလည်းပင်မှာအမြဲဆွဲထားလို့သူမအတွက်အမည်တစ်ခုတိုးလာတယ်ရွှေတော့မင်းသမီးဆိုတဲ့အမည်တစ်ပဲဖြစ်လေဂျီနက်ကဟယ်လင်းကိုယာပြီးပြင်မယ်ပင်လေပြုံပြန်ထွက်သွားတာနဲ့မူလအလုပ်ကိုပဲပြန်လုပ်တယ်။သူမနဲ့ပျော်ပါလို့ရကြောင်းအဆက်အသွယ်ပြုလုပ်လို့သူတွေနဲ့တွေ့ဆုံပြီးပြည့်တစားအလုပ်ကိုလုပ်ကိုင်းလေတယ်။အရိယာရတဲ့ငွေကြေးတွေကိုလည်းတီးခြားတင်ထားလေတယ်။ဂျီနက်ပြန်ရောက်လာချိန်နီးတော့မှထိုအလုပ်တွေရပ်နာထားတယ်။တနေ့တော့ဂျီနက်ကပြောတယ်။ဟဲလင်းငါ့မှာရည်တနာတွေအတော်စုမိနေပြီ။ဒါအပြင်ရွှေတစ်တောင်ငွေတစ်တာတွေလည်းရှိတယ်။ငါနေရကျုံပေါ်မှာဖွက်ထားတယ်။တကယ်လို့လူချင်းဘလူရှာရမှာလဲငါစီမှာမြေပုံရှိတယ်မင်းစီမှာတင်ထားမယ်ငါတို့လိုပင်လေသွားနေတူတွေဆိုတာအန်ဒီရနဲ့အမြဲတွေ့နေရတာပင်လေပြင်မှာတခြားသင်္ဘောတွေကိုလူရက်တိုက်ခိုင်းနေတယ်လဲသိနိုင်တယ်မုံတန်းတွေလိုင်းတွေကြောင့်လဲသင်္ဘောပြက်ပြီးသိနိုင်တယ်ဒါကြောင့်ငါတည်သွားရင်မြေပုံစာဘက်ပါဆုံးရှုံးသွားမှာဆိုလို့မင်းစီမှာအထားမယ်နောက်ပြီးငါမှာရည်ရွယ်ချက်လည်းရှိသေးတယ်တခြားတော့မဟုတ်ဘူးမကြခင်မှာဒီအလုပ်တွေဆွန့်လို့ပြီးတော့အေးအေးနေတော့မယ်အဲ့ဒီအခါကျရင်မင်းနဲ့ငါစပိန်မှာပဲဖြစ်ဖြစ်ပြင်သစ်မှာပဲဖြစ်ဖြစ်ပြောင်းပြီးလူသစ်စိတ်သစ်ဘဝသစ်အခြေအနေနဲ့တွားနေမကောင်းလားဒါကတော့ရှင့်တဘောပါလေဖေးနေရာမှာပဲနေနေပြည့်စုံရင်တော့အခက်အခဲမရှိနိုင်ပါဘူးထို့နောက်ဂျီနက်ကရွှေကျုံနဲ့ထည့်ထားတဲ့မြေပုံကိုသူမပေးလေတယ်ဟယ်လင်းကထိုမြေပုံကိုစိတ်ဝင်စားခြင်းမရှိပဲရွှေကျုံထဲထည့်ပြီးသူမရဲ့ယတနာတက်တာတွေမှာထည့်သိမ်းထားခဲ့တယ်ဂျီနက်တရားပင်လယ်ပြင်ပြန်ထွက်သွားတဲ့အချိန်မှာပင်လေပြင်းမှာตายရနေရယ်ပင်လေပြင်းပြန်ထွက်သွားရင်မရှိမနာပါပဲဟေလင်ရှိရာကိုလူနှစ်ယောက်ရောက်လာတယ်ထိုလူနှစ်ယောက်မှာသူမစီကိုလာနေကြဖောက်တဲ့အောင်တွေဖြစ်လေရယ်ဝစ်စတင်နဲ့ဖာဘရီယိုဖြစ်လေရယ်သူတို့နှစ်ယောက်ဟာပင်လေပြင်းမှာနစ်မြုပ်နေတဲ့သင်္ဘောတွေပျောက်ဆုံးနေတဲ့သင်္ဘောတွေနဲ့ရေတနာတိုက်တူရှာဖွေနေတဲ့ကုမ္ပဏီကူမှာတာဝန်ထမ်းဆောင်သူတွေဖြစ်လေရယ်သူတို့နှစ်ယောက်ရဲ့တာဝန်မှာတခြားနေရာတွေမှာမဟုတ်ပဲမိစ္ဆာတရိကန်နဲ့မြေတဝိုက်မှာပျောက်ဆုံးသွားတဲ့သင်္ဘောကြီးတွေကိုစုံစမ်းထောက်လှန်ရှာဖွေပေးရတယ်။တကယ်တော့ထိုအလုပ်မှာလွေမယောင်းနဲ့ခတ်တဲ့အလုပ်မျိုးဖြစ်လေတယ်။အန်ဒီယားစကွင်းရှိတဲ့နေရာတစ်ဝိုက်ကိုရှာဖွေရခြင်းဖြစ်တာကြောင့်မမျော်လင့်တဲ့အန်ဒီယားဆိုရင်လည်းတွေ့နိုင်တယ်။မိစ္ဆာတရီကန်ထဲမှာပျောက်သွားတဲ့သင်္ဘောအရေအတွက်ကမြောက်များစွာရှိလေတယ်။ဘာမျူဒါတရီကန်နဲ့နဂါတရီကန်နှစ်နေရာပေါင်းရင်ထိုနေရာတွေမှာထူးဆန်းစွာပျောက်ဆုံးသွားတဲ့သင်္ဘောတွေလေရင်ပြန်တွေမြောက်များစွာရှိလေတယ်။တချို့မှာအစာအနာရှာမရအောင်ပျောက်သွားပြီမယ်။တချို့သင်္ဘောတွေမှာတော့ပင်လယ်ပြင်တနေရာမှာပြန်တွေးရတာမျိုးရှိလေတယ်။ထိုနေရာတွေကိုလာရောက်တာဝန်ထမ်းဆောင်ရတာလွယ်လာတော့မဟုတ်။အန်ဒီယားစကွင်းထဲမှာတာဝန်ထမ်းဆောင်တာကြောင့်မကြာခဏဆိုတလို့အန်ဒီယားနဲ့တွေ့ရပြီးအသက်ဆုံးရှုံးနိုင်တယ်။ဒါကြောင့်လဲထိုနေရာတွေကိုစွန့်စွန့်စားတာဝန်ထမ်းဆောင်သူတွေကိုကုမ္ပဏီကလစာရေးကကောင်းကောင်းပေးထားတဲ့အပြင်အပိုစုချင်းငွေကိုလည်းမကြာခဏပေးလေရ။ဂတ်စတင်နဲ့ဖာဘရီတို့မှာငွေကိုအရှံပဲသုံးနိုင်တယ်။ဒါကြောင့်လဲဟေတီကျွန်းဘက်ရောက်တာနဲ့ကြေအကြီးဆုံးပြည်တစားဖြစ်တဲ့ဟယ်လင်ရှိယာကိုရောက်လာလေရှိတယ်။
အခုလည်းကတ်စတင်နဲ့ဖာဘရီယိုနှစ်ယောက်ရောက်လာတဲ့အချိန်မှာဂျီနပ်ပင်လယ်ထွက်သွားရင်းနဲ့တိုက်ဆန်နေရကြောင်းအဆင်ပြေသွားလေတယ်။သို့တော့ညဦးပိုင်းအချိန်ရောက်တဲ့အခါမှာပင်လယ်ပြင်မှာလေပြင်းတွေတိုက်ခိုက်လာတယ်။ပင်လယ်ပြင်ထွက်သွားသူတွေအခက်တွေ့ရတယ်။ထို့ထဲမှာဂျီနပ်တို့တင်မော်လည်းပါဝင်လေတယ်။ပင်လယ်ပြင်အခြေအနေကိုမြင်တော့ရှေ့ဆက်ဖို့မဖြစ်နိုင်တာကြောင့်ဟေတီကျွန်းဘက်ကိုပြန်လှည့်ခဲ့ရတယ်။ကျွန်းကိုပြန်ရောက်တဲ့အခါတင်မော်ကိုအရင်ဆိုင်တဲ့နေရာမှာမကပ်ပဲတခြားနေရာမှာကပ်စီပြီးတယောက်ထဲအိမ်ကိုပြန်လာတယ်။အိမ်နားရောက်လို့အခြေအနေကြည့်လိုက်တော့မီးရောင်ခတ်မှိန်မှုတွေ့ရတယ်။တကားဖွင့်ပြီးအထဲဝင်သွားတဲ့အခါအခန်းထဲမှာဧည့်သည်နေအောင်လဲတူဟယ်လင်းကိုတွေ့တော့ဒေါသဖြစ်သွားတယ်။ဒါကြောင့်သူ့အိမ်ထဲရောက်နေလူနှစ်ယောက်ကိုတနက်နက်ပြစ်ဖို့ကြိုးစားပေမဲ့နှစ်ယောက်စလုံးအသက်ဘေးကလွတ်မြောက်သွားလိမ့်ရဲ့။လေမိုးတွေပြင်းထန်တဲ့ညအချိန်မှာရွှေတော့မင်းသမီးဟယ်လင်းရဲ့အိမ်ဘက်ကတနက်တန်တွေကိုပါဝင်ချင်ရကြားရတယ်။ဒေါသကြီးလာတဲ့ချင်းနဲ့မှာသူ့အိမ်ကထွက်ပြေးသွားတဲ့နေရာကိုကောင်းကောင်းမမေ့နေရကြောင့်တပ်ဖြတ်ဖို့နောက်ကလိုက်သွားတယ်။နောက်တနေ့မနက်ပိုင်းအချိန်လေမိုးညင်သွားတဲ့အခါရွှေမင်းသမီးဟယ်လင်းရဲ့အိမ်ပဝင်ချင်းမှာထိတ်လန့်ပွေရမြင်ကွင်းကိုတွေ့မြင်ရတယ်။အိမ်နဲ့မနီမဝေးတပင်မှာလေပင်ကိုကျိုးတက်လက်နဲ့ဆွဲထားတဲ့ရွှေတော့မင်းသမီးဟယ်လင်းရဲ့အလောင်းကိုတွေ့ရတယ်။အားလုံးကတော့သူမတည်ဆုံးရချင်းမှာပင်လက်ဓမြဖို့ဂျီနက်လက်ချက်ဖြစ်ရမယ်လို့ယူဆကြတယ်။သို့တော့ထို့နောက်ပိုင်းမှာလည်းဂျီနက်ကိုမတွေ့ရတော့ဘူး။ဂျီနက်ရဲ့နောက်လိုက်နောက်ပါတော့သူ့ရဲ့ကောင်းဆောင်ပြန်ရောက်မလာတာကြောင့်ထိုနေရာတစ်ဝိုက်ကိုရှာဖွေလျာပင်လက်ကန်ဆက်တဲ့နေရာမှာရှုပ်ပြက်ဆင်ပြက်ဖြစ်ပြီးတည်ဆုံးနေတဲ့ဂျီနက်အလောင်းကိုတွေ့ရတယ်။ဒါကြောင့်လက်လျှော့ပြီးတာတူကကျုံဘက်ကိုပြန်သွားလျက်ဂျီနက်ကကက်စတင်တို့တပ်ဖို့နောက်ကတယောက်ထဲလိုက်လာမှန်းသိတော့လမ်းတနေရာဆောင်ပြီးတနက်နက်ပြစ်တက်ခဲ့ကြတာ။သေးတော့မှပင်လက်ကဆက်ဘက်ကိုဆွဲချထားတာဖြစ်လျက်ကက်စတင်တို့ကဂျီနက်ကိုတပ်ပြီးရနဲ့ဟယ်လင်းရှိရဲ့အိမ်ကိုတကြောပြန်သွားပြီးဟယ်လင်းကိုပါတပ်ဖြတ်ပြီးတစ်ပင်မှာကျိုးနဲ့ဆွဲထားခဲ့ကြတယ်။သူတို့နှစ်ယောက်ကဟယ်လင်းအခြေအနေကိုသိတဲ့တလောက်သိရကြ။သူမကိုတပ်ဖြတ်ပြီးရနဲ့သူမလည်းပင်မှာဆွဲထားတဲ့ရွှေတော်နဲ့ဖွက်ထားတဲ့ရွှေငွေတနားထိထားတဲ့တစ်တာတွေယူဆောင်ပြီးတင်မော့ကိုပြန်သွားကြတယ်။နောက်တနေ့မနက်ပိုင်းအချိန်မှာလှိုင်းလေညီတက်သွားတာနဲ့တင်မော့ကိုဟေတီကျွန်းစိတ်ကထွက်ခွာခဲ့ကြတယ်။သို့တော်လည်းသူတို့ကံကြမ္မာမှာမကောင်းခဲ့ပြီ။ဘာမြူဒါသတိကံဒေတာရဲ့ရောက်တဲ့အခါအန်ဒီယန်နဲ့တွေ့ရတယ်။ညဦးပအချိန်မှာရွက်တိုင်ထိမှာတန်းလင်းဖြစ်နေအရာကိုတွေ့မြင်ရတယ်။တင်မော်လူတဲ့အခါထိုအရာချိန်သီးတစ်ခုလိုဟိုဘက်ဒီဘက်ရမ်းနေလေ။ဒါကြောင့်မီးရောင်နဲ့ထိုးကြည့်တဲ့အခါမှာလူသေးအလောင်းတစ်လောင်းတွေ့ရတယ်။ရွက်တိုင်ထိမှာလူသေးအလောင်းတစ်လောင်းရောက်နေတယ်။ဘယ်ကလူသေးအလောင်းလဲ။တင်မော်တစင်လုံးစူးစူးညံဖြစ်သွားပြီအားလုံးထွက်ကြည့်ကြတယ်အဲ့လိုထွက်ကြည့်ရောမှရွက်တိုင်မှာတန်းလန်းပါလာတဲ့လူသေးအလောင်းမှာဟယ်လင်းအလောင်းမှန်သိရတယ်ဒါကြောင့်ကျိုးကိုဖြတ်ပြီးရေထဲချလိုက်ရတယ်အဲ့လောက်နဲ့မပြီးညအချိန်ရောက်လာရင်အမောင်နဲ့ကအတန်နဲ့ကြီးနဲ့လာအော်တောင်းတဲ့အတန်ကိုအားလုံးကြားရတယ်ငါရွှေတော်ပြန်ပြီးငါပစ်စီပြန်ပြီးဆိုတဲ့အတန်ကြီးပဲထိုအော်တောင်းကြီးကြတော့တင်မော်သားတွေမှာထိတ်လန့်ကြောက်ရွံ့ကြတယ်ကာယကံရှင်တွေဖြစ်ကြတဲ့ကက်စတင်နဲ့ဖာဘရီတို့ကတွေးပြက်နေပြီ။ဘယ်လိုလုပ်မလဲကက်စတင်။ဘာမှလုပ်ဆရာမလို့တေပြီးသားသူကဘာမှမလုပ်နိုင်ပါဘူး။ဒါဖြင့်ဟိုအလောင်းကဘယ်လိုပါလာလဲ။ဒါတော့ငါလည်းမသိဘူး။အဲ့လိုအခြေတင်ဖြစ်နေသလိုအမောင်ရိတ်တန်တဲ့အချိန်ကိုရောက်လာရင်အတန်နဲ့ကြီးနေ။ငါတော့ပြန်ပြီးငါပစ္စည်းပြန်ပေးခဲ့ဆိုတော့အတန်ကြီးကိုမမှန်ကြားနေရတယ်။နောက်ပိုင်းမှာတော့တင်မော့ပေါ်မှာခောက်တော့ခောက်ပြန်လမ်းလျှောက်နေရဲ့ရုပ်ပြက်စင်ပြက်ဖြစ်နေရဲ့ဟယ်လင်းကိုတွေ့လာရတယ်။နောက်တော့တခြားသင်္ဘောသားတွေကသီးမခံနိုင်တော့တာကြောင့်ကက်စတင်တို့နှစ်ယောက်ကိုပြဿနာရှာလိမ့်တယ်။နောက်တော့သင်္ဘောသားအချင်းချင်းတက်ဖြတ်တဲ့အထိဖြစ်လာရ။လူတက်ပွဲတွေဖြစ်လာတယ်။သင်္ဘောသားတွေမှာမိမိတို့အချင်းချင်းလို့မမြင်တော့ပဲကြည်လိုက်ရင်မကောင်းဆိုးဝါးတကောင်လို့မြင်လာပြီးအချင်းချင်းတက်ဖြတ်ကြတာဖြစ်လေတယ်။ပင်လယ်ဆုံးပူကတ်ခံရတဲ့အဖြစ်မျိုးပဲ။နောက်ဆုံးမှာတော့ပါမြူတာသတိကံဒေတာရဲ့အန်ဒီယဲစကွင်းထဲမှာတင်မော့တစင်လုံးအစအနပျောက်သွားလေတော့တယ်။အချိန်ကာလမှာ1946ဝန်းကျင်ဖြစ်လေရဲ့ကမ္ဘာနေရာအနှံ့ပြားမှာစစ်ပေးစစ်တပ်တွေတင့်နေတဲ့အချိန်ဖြစ်လေရဲ့။သို့တော့အန်ဒီယဲစကွင်းထဲနေရဲ့ပင်လယ်ပြင်မှာတော့ရှင်းလင်းလာတယ်။အခုနီမောင်တို့လိုက်ပါလာတဲ့တင်မော့ဟာအန်ဒီယဲစကွင်းထဲနေရဲ့ပင်လယ်ပြင်ကိုဥတီမောင်နှင်လာတယ်။နီမောင်ကြော်စွာရောဘတ်၃ယောက်သားစကားပြောနေရာအပြင်ဘက်မှာအလင်းရောင်ပျောက်သွားပြီးညဦးပအချင်းကိုရောက်လာလေတယ်။ကောင်းကင်ဘက်မှာလာရောက်မရှိတော့ပေမဲ့ရာသီဥတုတာနေရာကြောင့်အလင်းရောင်အချို့တော့ရှိနေတယ်။သ
သင်မောမောင်းနေနေသူမှာမာနီတင်ဆိုတဲ့သင်မောသားပဲသူဟာရေချောင်းလေးချောင်းကျွမ်းကျင်အောင်တာမကအတွေ့အကြုံများတယ်ဟေတီကျွန်းရှိရာဘက်ကဦးတီမောင်းနေတဲ့သင်မောမှာတဖြည်းဖြည်းအန်ဒီယာစကွင်းနဲ့နေတဲ့နေရာအဆက်ကိုရောက်လာတယ်ထိုနေရာရောက်တော့မာနီတင်စီကအချက်ပေးတဲ့ချလို့အပေါ်တက်သွားရတယ်သူတို့ရောက်သွားတော့မာနီတင်ကပြောတယ်ဘာလဲမာနီတင်ရာသီဥတုအခြေအနေပုံမှန်ပဲဒါပေမဲ့ရှေ့မှာလမ်းမြင်နေရတဲ့အခြေအနေကတိတ်မကောင်းလားအဲ့လိုပြောတော့လှမ်းကြည့်လိုက်တော့အဖြူရောင်မြူကုန်းကြီးဝေးဆိုင်နေသလိုဝေးဝေးဝါးဝါးဖြစ်နေတယ်ဘယ်လိုလုပ်မလဲတန်လိုက်အိမ်မြောင်အချိန်နေဘယ်လိုရှိလဲအိမ်မြောင်ကတော့ပုံမှန်ပါပဲဒီလိုဆိုရင်ဆက်သားသွားပါဘာမြူတာတရိကန်နဲ့နဂါတရိကန်တို့မှာအန်ဒီယတကူနဲ့တွေ့ရတော့မယ်ဆိုရင်တန်လိုက်အိမ်မြောင်တို့မှာရှက်တန်သွားခြင်းဖြောင်းပြက်လဲခြင်းတွေဖြစ်တတ်တာကြောင့်အဲ့လိုမေးရဖြစ်လေတယ်မာနေတဲ့ကဆက်မောင်းလေတယ်မကြမင်းမြူနင်းနေဝေဆိုင်နေနေရာကိုရောက်သွားလေရဲ့ထို့အချိန်မှာသူတို့တင်မောရှိဘက်ကမောင်းလာတဲ့တင်မောတစ်စင်းရဲ့စက်တန်ကိုအတန်ကြားရတယ်နောက်တော့မီယာကိုတော့မြင်ရတယ်ဒါကြောင့်မာနီတဲ့ဟာဟွန်တီဗီအချက်ပြလိုက်တယ်သူကဟွန်တီဗီအချက်ပြပေမဲ့တစ်ဖက်တင်မောစီကတုတ်ပြန်မှုမကြရဒါကြောင့်ဆက်ရှင်လျှော့ပြီးရထားလိုက်ရတယ်အဲ့လိုရထားရင်ပါလေတစ်ဖက်တင်မောကြားစီဖို့ဟွန်တန်တီးပေးနေတယ်မီယာတွေလင်းနေတဲ့တင်မောကသူတို့တင်မောလှမ်းမြင်ပုံရပါမယ်ဟွန်တီဗီအချက်ပေးတာမျိုးမရှိပဲပုံမှန်အတိုင်းမောင်းလာရအတန်ကြာတော့မနီမဝေးရောက်တော့သူတင်မောကဆက်ရှင်လျှော့လိုက်တယ်တစင်းနဲ့တစင်းမဝေးလာတာကြောင့်ကောင်းကောင်းလှမ်းမြင်နေရတယ်တင်မောဥပိုင်းမှာအမျိုးသမီးတယောက်ရက်နေတယ်နောက်ဖက်မှာတင်မောသားတွေရှိတယ်သူတို့ကြည့်ရတာအချိန်နဲ့မကောင်းလာပဲအဝတ်အစားတွေစုပ်ပြတ်နေပြီကိုယ်ပေါ်မှာလည်းသွေးတွေပင်းနေတယ်နီမောင်တို့ကပင်လက်ဓားများတွေဖြစ်နိုင်တယ်လို့ယူဆပါတယ်တနတ်တွေကိုအစင်သေးပြင်တာတယ်အခြေအနေကသူတို့ထင်တယ်လို့မဟုတ်တဖက်တင်မောဘွာလူတွေမှာဓာအလန့်လက်နက်တွေနဲ့တော်လကောင်အချင်းချင်းထိုးခုတ်တစ်ဖက်ပြစ်တတ်ပြီးပင်လယ်ထဲကိုကျသွားလိမ့်မယ်တင်မောဘွာမှာလူတရားမှမကြံတော့တဲ့အခါဥပတ်မှာရက်နေအမျိုးသမီးကလှမ်းအော်ပြောတယ်ဟဲ့မိစကောင်တွေငါရဲ့ရွှေတော့ပြန်ပြီငါရဲ့ယတနာပြန်ပြီးစူးစူးဝါအော်ပြောလိုက်တဲ့သူမအတန်ကတိတ်ဆိတ်နေပင်လယ်ပြင်မှာနှီမောင်တို့တော်ကြားရတယ်အဲ့လိုအော်ရင်ဟင်းရင်နဲ့သူမလည်းပင်လေတဲ့ကိုခုံဆင်းသွားလိမ့်တယ်။တင်မောဘမှာလူတရားမှမကြံတော့တဲ့အခါတင်မောတစ်စင်းလုံးတိတ်ဆိတ်သွားတယ်။လင်းနေတဲ့မီးရောင်တွေလည်းတဖြည်းဖြည်းမှိန်ကျသွားပြီးနောက်တော့မှောင်သွားလိမ့်တယ်။အမောင်ထဲမှာမျောလာတဲ့တင်မောကြီးကသူ့ရဲ့တင်မောနာဖျက်မျောသွားလိမ့်တယ်။နီမောင်ကထို့အခါတင်မောဥပတ်မှာရေးထားတဲ့တင်မောအမည်ကိုမြင်တော့မျက်လုံးပြူးသွားလိမ့်တယ်။တင်မောရဲ့အမည်မှာမက်ဒရစ်ပဲဖြစ်လေတော့တယ်။ဒီနေ့မနက်မှာတင်ဆက်ပေးသွားတဲ့မိစ္ဆာတရိကံမှာတစီရဲ့ပထမပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်